Alumni mingla wa shin. Anse san phye Italy trip le go di ne jama cha pya da ma phit par le. Prathama o song yauk khe le Italy naingan ye myo ro wa ro Rome phit par le. Rome ye Colosseum go jama prathama o song yauk khe par le. Di Italy trip le ga covid ma tai ngin nong ga jama ta yauk khe le trip le phit par le.ကျမပြန်လာပြီးတလအကြာမှာစပြီးတော့အီတလီကိုကိုဗစ်ဝင်နေဝင်ပြီးတော့လူအများအပြားသေဆုံးနေဆိုတဲ့သတင်းကိုကျမကြားခဲ့ရပါတယ်ဒုတိယနေရာကတော့ Rome နဲ့မှာရှိတဲ့ Spanish Step ဖြစ်ပါတယ်ကမ္ဘာလက်ခီးတဲ့အများအပြားတောလာတဲ့နေရာတစ်ခုဖြစ်ပါတယ်ကျမရဲ့ video ကအရန်ရှင်မှာဖြစ်တဲ့အတွက်ကြောင့်မို့ကျမအတူချုံပြီးတော့ပဲဖြတ်ချခဲ့ပါတယ်ရှင်ဒီဟာကတော့ Rome မှာရှိတဲ့ charge တစ်ခုဖြစ်ပါတယ်ဖိဇာကိုလည်းရောက်ခဲ့ပါတယ် video ကတော့ကျမအကြောင်းအကြောင်းကြောင့်ပြတ်သွားတဲ့အတွက်ကြောင့်မလို့ဒီမှာဗီဒီယိုမတင်ခဲ့ရပါဘူးပြီးတော့မာနာရိုလာဆိုတဲ့တံငါရွာလေးကိုလည်းရောက်ရှိခဲ့ပါတယ်အီတလီကအရန်ကိုလှပတဲ့နိုင်ငံတစ်ခုပါပြီးနောက်မှာကျွန်မဖလော်ရန့်စ်ကိုဆက်ပြီးတော့ခရီးထွက်ခဲ့ပါတယ်အီတလီနိုင်ငံကတော့တတိထားမယ်ချက်ကတော့ကျွန်တော်သွားတဲ့အခါမှာဂိုက်အများစုရဲ့တတိပေးချက်ကတော့အဲကပိုက်ကအလုံးများတဲ့နိုင်ငံလို့ကိုက်တွေကသတိပေးပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ passport ကိုယ့်ရဲ့ငွေတွေကခါမှအများအားချိတ်ထားရတယ်လုံခြုံတဲ့နေရာမှာထားရတယ်ဘီနားမှာလူကက်လာအရန်သတိထားရပါတယ်လူဥယျာဉ်အရန်ထူရတဲ့နိုင်ငံတစ်ခုဖြစ်ပါတယ်အီတလီနိုင်ငံမှာအမျိုးသမီးများအတွက်ကတော့8 brand 8 day ဝယ်လို့အကောင်းဆုံးနေရာပါကျမတို့အရှာတို့အခြားနိုင်ငံတွေပေါ့ထိုင်းနိုင်ငံမြန်မာနိုင်ငံအဲ့မှာရောင်းတဲ့ Gucci တို့ဘာတို့အဲ့ဟာရဲ့ဈေးထက်ကိုဒီမှာပို့ပြီးတော့တက်တာတယ်ကျမတို့အစ်စ်ကိုလည်းရရှိတာဖြစ်ပါတယ်အောက်လက်တွေအများကြီးရှိပါတယ်သူတို့နိုင်ငံအတွင်းမှာသူတို့နိုင်ငံမှာ architectural building တွေကတော်တော်ကိုလေ့လာစရာကောင်းတဲ့ building အများစုရှိပါတယ်ဒါကြောင့်မလို့လေအီတလီကိုအဓိက target ထားပြီးတော့ကျမခီးထွက်ခင်ခြင်းဖြစ်ပါတယ်ဒေးဗစ်မိမိကအီတလီနိုင်ငံကိုသွားမယ်ဆိုရင်တော့မိမိကိုယ်တိုင်စားလိတောက်လိရှိတဲ့ခေါင်းဆွဲချောက်တို့ဘာလို့တည်သွားပါသူတို့နိုင်ငံမှာရှိတဲ့ပီဇာပေါ့ပီဇာအစားအစာရဲ့အရသာကတချို့ဆိုင်တွေကလည်းအနည်းငယ်ငံပါတယ်အများစုကတော့ဆိုင်အများစုတည်းအရန်ရန်ကိုငံပါတယ်စားအများစုထည့်ပြီးတော့ပီဇာကိုလုံးလိရှိပါတယ်ဒါကြောင့်မလို့ပါကျမတို့အရှာဒီရတာနဲ့သူတို့အရာတာကတော်တော်ပင်ကွာခြားလေးရှိပါတယ်။ဒါကြောင့်မလို့ကဲမိမိကရက်ချာရှည်တွားပြီးတော့လေလာမယ်တွားရောက်မယ်ဆိုရင်တော့မိမိစားနေကြအစားအစာခေါင်းဆွဲချောက်တို့ဘာလို့တည်သွားတာကပို့ပြီးတော့အဆင်ပြေလာပါတယ်။သူတို့နိုင်ငံမှာအကောင်းဆုံးကတော့ချောကလက်ပါပဲရှင်။ကျမတို့တွားပြီးတော့ shopping ထွက်နေတဲ့အချိန်မှာပြင်ပရင်ရာသီဥတုကအရန်အေးပါတယ်။အဲ့လိုအချိန်မှာဆိုရင်ချောကလက်ဆိုင်တွေကိုဝင်ပြီးတော့ချောကလက်ပူပူလေးမှပြီးတော့စားရတဲ့အရာသားကလည်းတမျိုးပင်ကောင်းလာပါတယ်အီတလီမှာ church အများကြီးရှိပါတယ်အဲ့နောက်မှာကျမက Venice ကိုထပ်ပြီးသွားခဲ့တယ် Venice ကတော့လူတိုင်းသိမယ်ထင်ပါတယ်အရန်မင်းလှပတဲ့ကျွန်းကျွန်းမှာပဲလေနဲ့ကျမတို့ကူးခဲ့ရပါတယ်Venice ကိုညနေပိုင်းသွားရဆိုရင်ညဘက်အလမီးအောင်ဆုံးအလကိုမြင်တွေ့ခဲ့မှာဖြစ်ပါတယ်။ကျွန်မသွားတဲ့ရက်က Christmas ရက်ဖြစ်တဲ့အတွက်ကြောင့်မလို့လူလည်းအယမ်းမင်စီကားလာပါတယ်။ Venice ကခင်းသွားအများအပြားလာရောက်တဲ့ကျွန်းကျွန်းဖြစ်ပါတယ်။
ဒီဟာကတော့တစ်ဖက်ကတရားရုံးဖြစ်ပြီးတော့တစ်ဖက်ကထောင်ဖြစ်ပါတယ်ဒီနေရာသည်အရမ်းမင်းနာမည်ကြီးတဲ့နေရာတစ်ခုဖြစ်ပါတယ် Venice မှာတော့ဒီတူမြောင်းကနာမည်ကြီးဆုံးတူမြောင်းမှာတရားနေပြီးတော့ကျွန်တော်နေစီးပြီးတော့ Venice မြို့ပတ်ပတ်လေကိုတွားရောက်လည်ပတ်နိုင်ပါတယ် Venice မြို့လေးကစအုပ်တစ်ခုနဲ့တစ်ခုကြားကိုဖြတ်သန်းပြီးတော့သွားလည်ရတဲ့လမ်းအများအပြားရှိပါတယ်။လမ်းတွေကအရင်မကျယ်လာပါဘူး။အများစုကတော့လမ်းလေးတွေကခက်ချင်းချင်းလေးတွေဖြစ်ပြီးလူအများစုသွားလာလို့ရပါတယ်။ကားတွေပါတယ်တော့ကျွန်မတွေ့ခဲ့ပါဘူး။တွေ့ခဲ့တာတော့ကျွန်မစပိန်လိုပါလို့တော့တွေ့ခဲ့ပါတယ်။ဒီဟာကတော့ Venice မြို့ရှိတဲ့ညနေစေးလေးပါ။ အန်ဂျာလီနေကနေရှောင်းရင်းရှောင်းရင်းနဲ့ Edward ကပြတဲ့နေရာကိုကျွန်မရောက်ရှိခဲ့တယ်။အဲ့နောက်မှာတော့ကျွန်မ Verona ဆိုတဲ့မြို့ကိုထပ်ပြီးတော့သွားခဲ့ပါတယ်။ Verona က Julius ရဲတန်းရှိတဲ့နေရာပါ။လူများပြကျွန်မကိုလာမေးကြပါ Julius Romeo ဆိုတဲ့တကယ်ရှိလား။ဒါကတော့ Julius ရဲ့ဒီသူ့ရဲ့ Verona လေးရဲ့ပြီးတော့ Julius ရုပ်ထုရဲ့ Julius ရဲ့ရဲတပ်ရဲ့ပါ။လူအများအပြားသွားလာတဲ့ခီးသွားအများအပြားရှိတဲ့နေရာတစ်ခုပါပဲ။ အញ្ញရရောင်းရင် Julia ရဲ့ရုပ်ထုရှိတဲ့ရုပ်ထုကိုဒီယင်သားကိုကန်ပြီးတော့တပုံရိုက်ချင်းအပြင်သူတို့ကကန်ကောင်းတယ်လို့ဆိုကြပါဗျ။ဒီမှာတော့ဒီ Julia ရဲ့အစာအုပ်ရဲ့မျက်နှာချင်းဆိုင်နေရာမှာအမှတ်တရ SSM ကြီးလို့ရေးထုတ်ခဲ့ပါသေးတယ်။ Julia ရဲ့ရဲတိုင်းရဲ့အနီးနားမှာဆိုရင်ဈေးလေးတစ်ခုရှိတယ်။ဒီဈေးကတော့ Romeo နဲ့ Julia စပြီးတော့တွေ့ဆုံခဲ့တဲ့ဈေးလေးဖြစ်ပါတယ်တဲ့။သူ့ရဲတိုင်းရဲ့ main အဝင်အဝတကားဘက်ကိုကျွန်မဆက်ပြီးတော့အပြင်ဘက်ကနေဆက်ရှောက်ခဲ့တယ်။လူအများပြားသွားပြီးတော့ဓာတ်ပုံရိုက်ကြတယ်။အမှတ်တရသွားကြည့်ကြတယ်ရဲတိုင်းရဲ့အဝင်အဝတကားဖြစ်ပါတယ်။ Verona သွားပြီးတဲ့ခါမှာကျွန်မမီလန်ကိုရောက်ခဲ့တယ်။မီလန်ရောက်တဲ့ခါမှာမဖြစ်မနေသွားရတဲ့နေရာကတော့ Milan Cathedral ဒီ Church အကြီးကြီးဖြစ်ပါတယ်။သူထဲမှာယေရှုသခင်ကိုလက်ဝတ်ကတိုင်မှာကန့်ပြီးတော့တန်မိုရိုက်တဲ့အဲ့ဒီလက်ဝတ်ကတိုင်ကဒီ Church အထက်အတွင်းမှာရှိပါတယ်။အဲ့ဒါကိုပိတ်ဖြူနဲ့ပတ်ပြီးတော့မျက်နှာချက်မှာ
쇠 비로 어 ပေါ် မှာ ကတ် ထား ပါတယ် ဒီ လက်ဝက် ကတ် တိုင် က အနှစ် 100 မှာ တစ်ခါ အောက်ကို ခြား ရေ လို့ ဆို ပါတယ် အဲ့လို ခြား တဲ့ ခါ မှာ လဲ လူ များ အပြား က တောက် ရောက် ထိ တွေ့ ကြ တယ် မကျမ်းမာ သူ တွေ က ပြန် လဲ ကျမ်းမာ လာ တယ် လို့ ဆို ကြ ပါတယ် ရှင် ဒီ ထဲ ကို ဝင် ရန် အတွက် လက်မှတ် ဝယ် ရ ပါတယ် လက်မှတ် ဝယ် ပြီး မှ သာ ဝင် ရ တာ ဖြစ် ပါတယ် इटली မှာလူဦးရေအရန်များတဲ့အတွက်ကြောင့်မလို့ပြီးခဲ့တဲ့တစ်ခေါက်ကိုဗစ်ဖြစ်တော့အရန်ကူးကြတယ်အရန်လူများဆုံးမကြတယ်ဒါကြောင့်မလို့ပါလူတွေကတအားတအားလူရေများတယ်တိုးကျိပ်ပြီးတော့ညဘက်လမ်းနေ night market တွေဆိုရင်တအားကိုတောင်းတဲ့တောင်းအတင်းတိုးကျိပ်ပြီးသွားတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ပတ်စံအိတ်တို့ပတ်စံတို့ဒါတွေကစားတတိထားရပါတယ်ဟုတ်ကဲ့ကျမတို့ charge အတွင်းဘက်ကိုဝင်ပြီးတစ်ချက်လောက်ကြည့
Church agreement มา ဆို ရင် တော့ sing me ထုံ ပြီး တော့ လဲ suit down နိုင် ပါတယ် မီလန်ကတော့ကျွန်မနောက်ဆုံးသွားခဲ့တဲ့မြို့လေးဖြစ်ပါတယ်သူတို့အီတလီခေါ်ပေါ်ရမီလန်နိုပေါ့နော်ဒီနေရာကိုကျွန်မနောက်ဆုံးရောက်ခဲ့တယ်ဒါကတော့နိုင်မကန်ရှိတဲ့နေရာပါလူအများအပြားဒီမှာပီဇာတွေပါတွေဝယ်စားလို့ရတာတို့ရှော့ပင်ထွက်လို့ရတယ်သူ့နိုင်ငံမှာပေါ်ဆောင်ဂူချီတို့ပရာဒါတို့အဲ့ဒီပေါ့ရှင် brand အဘေါ်ဆောင်ပါပဲပေါ်တယ်ဆိုတာကလည်း limited edition မှာဒါပေမဲ့လို့လေကိုကဝယ်တဲ့အခါမှာကျွန်မတို့အေးချမ်းမှာဝယ်တဲ့ဈေးထက်ပေါ့အများကြီးတက်တာပါတယ်ရှင် အဲ့နောက်မှာဒီနေရာနေပြီးတော့ကျွန်မလီယိုနာໂດဒါဗင်ချီရဲ့ကျောင်းစီရုပ်ရှိတဲ့နေရာလေးပါပဲအခုကျွန်မသွားနေတဲ့ဒီနိုက်မတ်ကက်လန်ကနေပြီးတော့7မိနစ်လောက်ကျွန်မရှောက်ခဲ့တယ်ရှောက်ပြီးတဲ့နောက်မှာလီယိုနာໂດဒါဗင်ချီရဲ့ကျောင်းရုပ်ထုရှိတဲ့နေရာကိုရောက်ခဲ့တယ်ဒီနေရာလေးကတော့ကျွန်မအီတလီမှာနောက်ဆုံးသွားခဲ့တဲ့နေရာလေးဖြစ်ပါတယ်အဆုံးအထိကြည့်ပြတဲ့အတွက်အားလုံးကိုကျေး